မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားပေတာညွှန်ကြားမှုအစီအစဉ်မှာ2024ခုနှစ်မတ်လ19ရက်နေ့ည9နာရီကျော်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုက်တွန်းရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်မှာ38ဒီဂရီဆယ်စီယပ်တရာဒီဂရီဖာရင်ဟိုက်နဲ့ရန်ကုန်မြို့နယ်မန္တလေးမြို့တို့မှာ39ဒီဂရီဆယ်စီယပ်တရာ2ဒီဂရီဖာရင်ဟိုက်စီတို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြောင့်မှာဖမ်းရရှိတဲ့ပုံရကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်အလယ်ပိုင်းတို့မှာတိမ်တဲငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်တောင်ပိုင်းနဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်တင်တင်ဖြစ်တော်နေပါတယ်မြန်မာနိုင်ငံမှာကတော့ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတနင်္သာရီကြီးတို့မှာမိုးတင်တာများဖြစ်တော်မူအကောက်နေပြီးအဆိုပါမိုးတင်တာများရွေလျားရနေရာတချို့မှာလေပြင်းများတက်ခတ်ခြင်းလေပြင်းနဲ့အတူထစ်ချုံခြင်းမိုးကြိုပြစ်ခြင်း၊လျှက်စီးလက်ခြင်း၊မိုးသီးကြွေခြင်းနဲ့နေရာကွက်ကြားမိုးထချုံရခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြံနေသားတွေမှာတိမ်နှင်းငယ်မှာတိမ်တင်တင်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်အလယ်ပိုင်းတို့မှာတိမ်နှင်းငယ်ဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်တောင်ပိုင်းနဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်တင်တင်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလိုင်းနှင်းငယ်မှာတင်တင်ရှိပါမယ်။လိုင်းမြင်မှာမြမကံနဲ့တခြားနယ်ကံလို့မလဲပင်တို့မှာ၄ပင်မှာ9ပင်ကန်ရှိနိုင်ပါတယ်။မနှက်ပြန်မွတ်တဲ့ချိန်ထိခမ်းမန်းချက်များအနေနဲ့ကတော့ချင်းပြည်နယ်မှာနေရာစိတ်စိတ်ကချင်ပြည်နယ်နဲ့စကမ်းနယ်တာကြီးထပ်ပိုင်းတို့မှာနေရာကြကြနေရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတနင်္သာရီတို့မှာနေရာကွက်ကြားမိုးထစ်ဆောင်ရွာပြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကတိုင်းတာကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာတိမ်တင်တင်ဖြစ်တော့ကအီယော်ဒီတိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့မှာအများအားဖြင့်တာယာပါမယ်နေပြည်တော်နယ်နှီးတဝိုင်းအတွက်မနက်ဖြန်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခမ်းမန်းချက်မှာတိမ်တင်တင်ဖြစ်တော့ပါမယ်အနည်းဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတဝိုင်းအတွက်မနက်ဖြန်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခမ်းမန်းချက်မှာလင်းတိမ်တင်တင်ဖြစ်တော်မှာမင်းအနည်းဆုံးပူချိန်မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုင်းအတွက်မနက်ဖြန်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခမ်းမန်းချက်မှာအများအားဖြင့်တာယာပါမင်းအနည်းဆုံးပူချိန်မှာ27ဒီဂရီဆယ်စီယပ်80ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမ်းမန်းချက်များအနည်းငယ်ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်နဲ့တနင်္သာရီတနင်္သာရီကြီးတို့မှနေရာစိတ်စိတ်နဲ့ချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကမ်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှနေရာကွက်ကြားမှနေရာကျကျဲမိုးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချင်းထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။